ီဇီမာပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာဖေဖော်ဝါရီလ9ရက်နေ့မီဇီမာ news hour မီဇီမာသတင်းအစီအစဉ်ကနေကြိုဆိုပါရစေကျွန်တော်ကင်းမုံပါခင်ဗျာအခုတင်ဆက်ပေးမယ့်သတင်းတွေကတော့ထန်တလာမြို့ရဲစခန်းကို CNN နဲ့ CDF ပူးပေါင်းတပ်ဖွဲ့ကတိုက်ခိုက်သိမ်းပိုက်တဲ့သတင်းဒနုဒေတာ OC အဖွဲ့ဥက္ကဋ္ဌရဲ့ဖျားထီးတင်ပွဲမှာဖုံကြီးတပါပန်းရထားပေါ်ကနေပြုတ်ကျတဲ့သတင်းစကိုင်းတိုင်းထက်ကစာတင်ကျောင်းတချို့မှာလေကျောင်းရန်ကာကွယ်ရေးအတွက်ပြင်ဆင်တဲ့သတင်းမော်ပြေလျှက်စစ်ရုံးဖောက်ခွိုက်တိုက်ခိုက်မှု၃ဦးထိခိုက်ဒဏ်ရာရတဲ့သတင်းအပါအဝင်တခြားအရေးကြီးသတင်းတွေနဲ့စိတ်ဝင်စားဖွယ်သတင်းတွေကိုတင်ဆက်ပေးသွားမှာပါချင်းပြည်နယ်ထန်တလာမြို့ရဲစခန်းကို CNN နဲ့ဒေသခံကာကွယ်ရေးပူးပေါင်းတပ်ဖွဲ့တွေကဖေဖော်ဝါရီ၈ရက်နေ့ည၁၀နာရီကစတင်ပြီးတိုက်ခိုက်ခဲ့ရာဒီကနေ့မနေ့တနင်္လာခန့်မှာစခန်းတစ်ခုလုံးသိမ်းရှို့နိုင်ခဲ့ကြောင်းသိရပါတယ်CDF ဟာကထန်တလန် CNN နဲ့ဒီသခံကောက်ွယ်ရေးတပ်ဖွဲ့ဝင်တွေကထန်တလန်မြို့ရဲစခန်းကိုညလုံးပေါက်တိုက်ခိုက်ခဲ့ပြီးနောက်စခန်းသိမ်းလိုက်ခြင်းဖြစ်တယ်လို့သိရပါတယ်။ထန်တလန်ရဲစခန်းတစ်ခုကိုသိမ်းလိုက်နိုင်တယ်လို့သိရတယ်။အဲ့ဒါကတော့တည်ချပါတယ်လို့မီပြင်းသတင်းရှင်းမြစ်တို့ကပြောပါတယ်။ပြည်သူ့ကောက်ွယ်ရေးတပ်ဖွဲ့ဝင်တွေကစခန်းသိမ်းလိုက်ပြီးနောက်စစ်ကောင်စီတပ်မှ Jet Fighter တွေနဲ့လာရောက်ပစ်ခတ်ခဲ့တယ်လို့လည်း CNN နဲ့နေဆက်သူတို့ကမီစီမာကိုပြောပါတယ်။တိုက်ပွဲအရင်ပူပေါင်းတပ်ဖွဲ့မှရဲဘော်တို့ကြဆုံးပြီးစစ်ကောင်စီရဲစခန်းအရင်မှလက်နက်မျိုးစုံအလက်40နေပါတင်းယူရရှိခဲ့တယ်လို့သိရပါတယ်ခင်ဗျာရှမ်းပြည်နယ်တောင်ပိုင်းပင်တရမြို့ဒနုကိုပိုင်အုပ်ချုပ်ခွင့်ရဒေသပွေးလမြို့နယ်ရှောက်ပင်ကြီးွာရေကနိုင်တော်ရဖုံကြီးကျောင်းမှာပြူစောထီတွေလုံခြုံရေးရှုထားတဲ့ဖုံတော်ပွင့်စီတီဖျားထီးတင်ပွဲမှာဆရာတော်တပါးဟာပန်းရထားပေါ်ကနေပြုတ်ကျခဲ့တယ်လို့သိရပါတယ်အဲ့ဒီဖျားထီးတင်ပွဲကိုဖေဖော်ဝါရီလ၄ရက်နေ့မနေ့၈နာရီကနေနေ့လယ်၁၂နာရီထိကျင်းပခဲ့တာဖြစ်ပြီးဆရာတော်မှာထီးတင်ဖို့ပန်းရထားနဲ့ကြွနေစဉ်ပြုတ်ကျသွားတာပါထီးတင်ပွဲကအောင်းအောင်းမြင်မြင်ပြီးသွားပါတယ်ဆရာတော်ကြီးဘာမှမဖြစ်ဘူးအစ်စ်လွှဲသွားယုံပါပဲလို့ဖုံးတော်ပွင့်စီတီဖျားတည်ထားတဲ့ဒနုဒေတာ OC အဖွဲ့ဥက္ကဋ္ဌဦးအာကာလင်းကပြောပါတယ်ဖျားထီးတင်ပွဲကျင်းပမဲ့ရက်မှာ PDF တွေလာမှာဆိုတာကြောင့်ပြူတင်တန်းစင်ပြူစောထီး90ခန်းကိုအဲ့ဒီရွာမှာလုံခြုံရေးချထားတယ်လို့သိရပါတယ်။ရေကနိုင်ဆရာတော်ကဦးအာကာလင်းအင်မတန်ကိုးကွယ်တဲ့ဆရာတော်ပါဒီလိုဖြစ်သွားပြီမဲ့သူတို့ဖျားထီးဆက်တင်နဲ့ထီးတင်ပြီးတော့အာကာလင်းကိုရိုက်ဦးဆောင်ပြီးအောင်ပြီးအောင်ပြီးနဲ့ကြွေးကြော်ကြတယ်လို့ဒီသားခန်တို့ကပြောပါတယ်ခင်ဗျာ။စကိုင်းတိုင်းထက်ကစာတင်ကျောင်းတချို့မှာလေကျောင်းရန်ကာကွယ်ရေးအတွက်ပြင်ဆင်နေပါတယ်။ဒီအကြောင်းကိုမြစ်စမတရင်ထောက်ကိုခဲအမန်ကတင်ဆက်ပေးထားပါတယ်။စကိုင်းတိုင်းထက်ကစစ်ကောင်စီတပ်တွေမိရှုခဲ့တဲ့ကြေးရွာတွေမှာအမျိုးသားညီညွတ်ရေးအစိုးရ NUG အကူအညီနဲ့ကိုထူကိုထစာတင်ကျောင်းတွေပြန်လည်ဖွင့်လှစ်နေပါတယ်။စစ်ကောင်စီတပ်သားတွေမိရှုခဲ့တဲ့ရေဦးဒီပဲရင်မြို့နယ်တွေမှာစာတင်ကျောင်း၈ကျောင်းဖွင့်လှစ်ထားပြီးလေကျောင်းရန်ကာကွယ်ရေးအတွက်ပြင်ဆင်ဆောင်ရွက်နေတယ်လို့ SNC မီးဘေးစစ်ဘေးပညာရေးကိုညီဆောင်ရှောက်ရေးအဖွဲ့ထံကနေသိရပါဗျ။ဒီလေကျောင်းသတင်းပေးပါညာပေါ့နော်ကျွန်တော်တို့လေကျောင်းသတင်းပေးတော့အဲ့လိုကြီးထားထားတယ်ပေါ့နော်ဒီလေကျောင်းရန်ကာကွယ်ရေးနေတာလေကျောင်းဘယ်ဘက်ကတက်တယ်လားဘယ်ဘက်ကလာတယ်ဆိုတော့ကျွန်တော်တို့ကဆက်တဲ့ TV သားမှုလို့တော့အဲ့ဒီလေကျောင်းဘယ်ဘက်ကဆက်ထွက်ပြီးဟေးဆိုတာလည်းကျွန်တော်တို့သတင်းပေးတယ်။တခါတည်းကျွန်တော်ရှင်တော်ဆောင်ခိုင်းရတာပေါ့ဗျာ။တော့အဲ့လိုကြီးအဲ့ဘယ်ကုတ်တက်သွားပြီဘယ်ကုတ်ဥတီသွားပြီဆိုတာကျွန်တော်တို့အများဆုံးအဖြစ်တက်တာကမောဝနမခမကနေတက်တာဆိုတော့အဲ့ဘက်ကနေပြီးသတင်းတောက်နေနေလဲတော့လို့တော့လေကျောင်းရံကကိုသတင်းတောက်နေနေကျွန်တော်တို့ချိတ်ဆက်ပြီးတော့ဆောင်ရွက်နေပါတယ်ဗျပြီးခဲ့တဲ့နှစ်စက်တင်ဘာ16ရက်နေ့မှာစစ်ကောင်စီတပ်ရဲ့လေရင်နဲ့ဘုံကျဲမှုကြောင့်စကိုင်းတိုင်းဒီပဲရင်မြို့နယ်လက်ရက်ကုန်းချေရွာစတင်ကျောင်းကိုထိမှန်ခဲ့ပြီးကလေးငယ်17ဦးအပါအဝင်လူ73ဦးသေဆုံးခဲ့ပါတယ်စစ်ကောင်စီကစကိုင်းတိုင်းထဲကမြို့နယ်17မြို့နယ်ကိုစေအုပ်ချုပ်ရေးကြေညာထားသလိုကြေးရွာတွေကိုနေ့စဉ်မိရှို့ခြင်းတွေပြုလုပ်နေတာပါခုလိုပြုလုပ်နေပေမဲ့လည်းကလေးငယ်တွေအတွက်စာတင်ကျောင်းတွေဆက်ဖွင့်သွားမယ်လို့ပညာရေးကွန်ရက်ဆောက်ချုပ်ရေးအဖွဲ့ကဆိုပါတယ်မြန်မာအပါအဝင်တချို့နိုင်ငံတွေမှာငိမ့်ချမ်းရေးစောင့်ထိုင်းရမယ့်အလားအလာဆုပ်ယုပ်နေကြောင်းကုလအကြေအကဲတတိပေးပါတယ်ဒီအကြောင်းကိုမတ်ရွှေကြည်ကတင်ဆက်ပေးထားပါတယ်မြန်မာအပါအဝင်တချို့နိုင်ငံတွေမှာငင်းချမ်းရေးဆောင်ထိမှုထိပါနေတယ်လို့ကုလသမဂ္ဂအထွေထွေအတွင်းရေးမှူးချုပ်အန်တိုနီယိုဂူတာရက်စ်ကဖေဖော်ဝါရီလ6ရက်နေ့မှာသတိပေးလိုက်ပါတယ်။ရုရှားယူကရိန်းပြည်ပခအရှိန်မြင့်လာပွဲရှိတာဟာစစ်ပွဲပိုချေပြန့်လာမဲ့ဘက်ဥတည်နေတဲ့သဘောတရားတာမို့စိုးရိမ်မကင်ဖြစ်ရတယ်လို့နိုင်ငံတွေကိုအခုလိုသတိပေးလိုက်တာပါ။ငင်းချမ်းရေးဆောင်ထိရမယ့်အလားအလာဆုပ်ယုပ်နေပြီးအစ္စရေးပါလက်စတိုင်းပြည်ပခကစလို့အာဖဂန်နစ္စတန်မြန်မာလေဆာဟဲဒေတာနဲ့ဟေတီအစုံ
ရင်းချမ်းရေးကိုထိပါနေတယ်လို့တန်တမန်တွေကိုပြောကြတဲ့အကြောင်း AFP သတင်းကဖော်ပြထားပါတယ်။ကဘာကြီးဟာကဘာလုံးဆိုင်ရာပြိပခတစ်ခုအနေနဲ့ရခိုင်ကတပ်ပုံမနီးကပ်လာပြီးဖြစ်ကြောင်းကုလသမဂ္ဂအတွင်းရေးမှူးချုပ်အန်တိုနီယိုဂူတာရက်စ်ကသတိပေးပြောဆိုခဲ့တာဖြစ်ပါတယ်။ကဘာအတိုင်ဝန်ဟာပုံမကျဲပြန့်တဲ့စစ်ပွဲတစ်ခုစီတို့တိုက်ရိုက်ဦးတည်သွားနေခြင်းဖြစ်ကြောင်း၎င်းကအထွေထွေညီလာခံမှာအလေးပေးပြောကြားခဲ့ပါတယ်။ရင်းချမ်းရေးရမယ့်အလားအလာကနေပါနေပါတယ်။ပြိပခတွေကပုံမပြင်းထန်လာနေပြီးသွေးထွက်တန်ယူဖြစ်ရမယ့်ကိစ္စတွေကပုံမကြီးထွားလာနေတယ်လို့ပြောဆိုခဲ့ပါတယ်။ကုလသမဂ္ဂရဲ့စီးမင်းတွေပေါ်အခြေခံထားတဲ့နိုင်ငံတကာဥပဒေနဲ့အမိန့်များတဖြည်းဖြည်းပြပြလာမှုနဲ့ပတ်သက်ပြီးဂူတာရက်စ်ကပြစ်တင်ရှုံချခဲ့ကြောင်းလည်းသိရပါတယ်။ရန်ကုန်တိုင်းမော်ဘီမြို့နယ်နေရက်ကွက်ပြည်လမ်းရှိမော်ဘီမြို့နယ်လျှက်စစ်ရုံးဖောက်ခွဲမှုမှာထိခိုက်မှုတွေရှိကြောင်း Special Tech Agency of Burma STA မြို့ပြပြောက်ကြားအဖွဲ့ရဲ့ထုတ်ပြန်ချက်အရသိရပါတယ်။ February 6ရက်နေ့မနေ့ပိုင်းကမော်ဘီမီတာရုံးကိုပြစ်မှတ်ထားဖောက်ခွဲတိုက်ခိုက်မှုပြုလုပ်ခဲ့ပါတယ်။ရုံးကမန်တွေကွဲပြီးဝန်ထမ်း3ယောက်တန်းရာရရှိပါတယ်လို့ STA ပြန်ကြားရေးဌာနကမီစီမာကိုပြောပါတယ်။အခုလိုဘုံခွိုင်းတိုက်ခိုက်မှုကြောင့်အငဲတန်းစရေးထိုက်ထိုက်နှွယ်မီတာဖတ်စရေးမြို့စော်နဲ့လိုင်းမင်းဆိုင်ကိုတို့3ယောက်မှာတန်းရာရရှိခဲ့တယ်လို့ဆိုပါတယ်။အဲ့ဒီတိုက်ခိုက်မှုမှာ SDA မြို့ပြပြောက်ကြားအဖွဲ့အနေနဲ့အထိခိုက်မရှိခဲ့ကြောင်းသိရပါတယ်ခင်ဗျာစစ်ဒါနာတိမ့်မှုနှစ်နှစ်တာကာလအတွင်းဖမ်းဆီးထိန်းသိမ်းခံနေရတဲ့အမျိုးသမီးဦးရေစုစုပေါင်း 2,988 ဦးအထိရှိနေတယ်လို့မြန်မာအမျိုးသမီးများသမဂ္ဂရဲ့အစိုးရခန်းစာတရက်မှာဖော်ပြထားပါတယ်အဲ့ဒီအစီရင်ခံစာကိုပြီးခဲ့တဲ့ February 6ရက်နေ့ကမြန်မာအမျိုးသမီးများဆိုင်ရာအချက်လက်စစ်တမ်းတစ်ခုအဖြစ်ထုတ်ပြန်ခဲ့တာပါ2023ခုနှစ် February 1ရက်နေ့ကနေ2023ခုနှစ် February 1ရက်နေ့အထိအမျိုးသမီးတွေကိုစစ်ကောင်စီကမတရားဖမ်းဆီးထိန်းသိမ်းထားတဲ့အရေးအတွက်တွေဖြစ်ကြောင်းဆိုပါတယ်အခုလိုဖမ်းဆီးခံထားရတဲ့အမျိုးသမီးတွေမှာရန်ကုန်တိုင်းမှာ958ဦးနဲ့အများဆုံးဖြစ်ပြီးကရင်နေပြည်နယ်မှာ9ဦးနဲ့အနည်းဆုံးဖြစ်ကြောင်းအစိုးရခန်းစာမှာဖော်ပြထားပါတယ်အလားတူစကိုင်းတိုင်းနဲ့မန္တလေးတိုင်းတို့မှာဖမ်းဆီးခံရသူအမျိုးသမီး300ကျော်စီရှိခဲ့ပြီးပဲခူးတိုင်းနဲ့တနင်္သာရီတိုင်းမှာ200ကျော်စီအထိဖမ်းဆီးထိန်းသိမ်းခံနေရဆဲဖြစ်တယ်လို့ဆိုပါရယ်မြန်မာအမျိုးသမီးသမဂ္ဂရဲ့စစ်တမ်းမြအရအကြမ်းဖက်မှုကြောင့်တည်ဆုံသူအမျိုးသမီး414ဦးရှိတဲ့အ net ကြေးရွာတွေအတွင်လက်နက်ကြီးကြရောက်ပောက်ကွဲမှုကြောင့်တည်ဆုံသူအမျိုးသမီး108ဦးအထိအများဆုံးရှိနေကြောင်းသိရပါတယ်ခင်ဗျာအမျိုးသားညီညွတ်ရေးအစိုးရ NUG အလဲပိုက်တိုက်စစ်ဌာနချုပ်နေပြည်တော်စစ်ဒေသခွဲတပ်ရှင်းအမတ်804တေထောင်ချင်းတနစ်ပြအခမ်းအနားကို February 9ရက်နေ့ကလွတ်မြောက်နယ်မြေတနေရာမှာကျင်းပခဲ့ပါတယ်။ကျွန်တော်တို့တပ်ရှင်းအနေနဲ့အခြားအဖွဲ့တွေလိုပဲအခက်အခဲမျိုးစုံကိုကြော်ဖြတ်ခဲ့ရပါတယ်။ပြည်သူလူထုရဲ့အားလိုပါတယ်။ပြည်သူလူထုမရှိရင်ကျွန်တော်တို့ဒီအထိခရီးမရောက်ပါဘူး။ဒီထက်ပိုကောင်းတဲ့အရှိတွေဖြစ်အောင်ကျွန်တော်တို့နဲ့အတူဆက်လက်ပူးပေါင်းပေးကြပါလို့နေပြည်တော် PDF တပ်ရှင်း804မှတာဝန်ရှိသူတို့ကပြည်သူတွေကိုအမှားစကားပါပါတယ်။အခမ်းအနားမှာတပ်ရှင်းမှရဲဘော်တွေကစစ်ရေးပြခြေတက်ခြင်းပြတာခဲ့ပြီးအခမ်းအနားတို့မိဖက်အဖွဲ့တွေဖြစ်တဲ့ပြည်သူ့လွတ်မြောက်ရေးကြောင်းသားတတ်တော် KNDF BO5 BO6 Karenni Revolution Union KRU စစ်တီတာ3အလဲပိုက်တိုက်တပ်ရှင်းအမတ်1000 1008အလဲပိုက်တိုက်စစ်ဌာနချုပ်တပ်ရှင်းအမတ်803 905 902မှ9ဆလဲရီနဲ့အလဲပိုက်တိုက်မှတာဝန်ရှိသူတွေကအသေးသေးတက်ရောက်ခဲ့ကြကြောင်းသိရပါတယ်ခင်ဗျာပြည်ရင်းကျက်သွန်ဇေနုံစက်တိုက်ကြဆင်းနေပါတယ်ဒီသတင်းအပြည့်စုံကိုမတ်ရွှေကြည်ကတင်ဆက်ပေးမှာပါဖေဖော်ဝါရီလဆန်းမိုင်းတွင်ပခုတ်ဘူးကျက်သွန်ဒီအပါအဝင်အခြားကျက်သွန်ဒီအမျိုးအစားတွေဝယ်လက်နေပါတာကြောင့်တပိတ်တာကို1000ကျပ်ဝင်းကျင်ထိဇက်တိုက်ဈေးကျဆင်းလာတယ်လို့ကျက်သွန်နီကုန်သည်တွေထံမှသိရပါဗျ။ကျက်သွန်နီတွေကိုအချိန်ကြာမြင့်စွာထားမရတဲ့အပြင်တရုတ်၊ထိုင်းနဲ့ဗီယက်နမ်နိုင်ငံတို့ကိုတင်ပို့ဖို့အတွက်ဝယ်လက်တွေကဝယ်ယူမှုမရှိတော့တာကြောင့်ဈေးနှုန်းဆက်လက်ကျဆင်းလာတာဖြစ်တယ်လို့သိရပါဗျ။လက်ရှိပွဲရုံတွေမှာကျက်သွန်နီတပိတ်တာကို900ကျပ်မှ900ကျပ်အထိသာဈေးရရှိပြီးပခုတ်ကူကျက်သွန်နီဈေးကွက်မှာဖေဖော်ဝါရီလ6ရက်နေ့ကကျွန်းစေးတပိတ်တာ600ကျပ်ကျွန်းလက်တပိတ်တာ900မှ800ကျပ်ကျွန်းကြီးတပိတ်တာ900မှ1000ကျပ်အထိသာပေါက်ဈေးရှိကပြီးခဲ့တဲ့ဇန်နဝါရီလကုန်လောက်ကတပိတ်တာ16000ကျပ်လောက်ဈေးရရှိခဲ့တယ်လို့သိရပါဗျ။ပြပကျက်သွန်နီတင်ပို့မှုမရှိတော့တဲ့အတွက်ကျက်သွန်နီဈေးဆက်လက်ကျဆင်းနိုင်ပြီးမတ်လအကုန်ဧပြီလမှာထွက်ရှိမယ်။ညွေကျက်သွန်နီပေါ်ကမှဈေးကျဆင်းမှုကိုထိန်းထားနိုင်မယ်လို့
စက်တုံကုန်တယ်တွေကတုံးသက်ထားကြပါတယ်စက်တုံဤဈေးကွက်ကိုပခုတ်ကူပေါင်စိတ်ဖြူမျိုးနယ်တို့ကထွက်ရှိတဲ့စက်တုံဤတွေစတင်ဝင်ရောက်နေပြီစိုက်ပျိုးစရိတ်သွင်းအားစုဈေးနှုန်းအစမတန်ကြီးမြင့်လာချိန်စက်တုံဤဈေးကျဆင်းလာတာကြောင့်တောင်သူတွေအရှုံးပေါ်နေတယ်လို့ဆိုပါတယ်တောင်သူတွေအနေနဲ့စက်တုံဤတပိတ်သားကို7000ခန့်ဝင်းကျင်ရမှသာအဆင်ပြေနိုင်မှာဖြစ်ပြီးလက်ရှိဖြစ်ပေါ်နေတဲ့ဈေးကတောင်သူနဲ့လောင်လက်ကုန်တယ်ပွဲစားတွေသိန်းရာချီအရှုံးပေါ်နိုင်တဲ့အနေအထားဖြစ်တယ်လို့သိရပါဗျ။လက်ရှိစက်တုံပွဲရုံနဲ့ကုန်စီတိုင်တွေစီစက်တုံဝင်ရောက်မှုဟာရခိုင်ကထက်လျော့နေနေပြီးဝင်ရောက်ထားတဲ့စက်တုံတွေကိုလည်းဝယ်ယူသူမရှိတဲ့အနေအထားဖြစ်တယ်လို့သိရပါဗျ။အခုတခါမှာတော့မနေ့7日ထိရရှိထားတဲ့ငွေလဲနှုန်းဆွေဈေးစက်တုံဈေးဈေးနဲ့စားအုံးဈေးဈေးတွေကိုတင်ဆက်ပေးချင်ပါတယ်။ဒီအကြောင်းကိုတော့မမေတို့ကအစိုးရတင်ဆက်ပေးထားပါတယ်ခင်ဗျာ။ဒီနေ့အတွက်နောက်ဆုံးရငွေလဲနှုန်းတွေကတော့အမေရိကန်ဒေါ်လာကိုစက်ကောင်စီတက်မှတ်စီ2100ကျပ်ပြည်ပရောက်လှုပ်သားလာစာနှုန်း2865ကျပ်ပြင်ပပေါက်စီ2860ကျပ်စင်ကာပူဒေါ်လာကိုစက်ကောင်စီတက်မှတ်စီ1589ကျပ်ပြည်ပရောက်လှုပ်သားလာစာနှုန်း2165ကျပ်ပြင်ပပေါက်စီ2165ကျပ်ဥရောပတရူရူကိုစက်ကောင်စီတက်မှတ်စဉ်2259ကျပ်ကြည်ပရောက်လှုပ်သားလာစာနှုန်း3080ကျပ်ပြင်ပပေါက်စီ3065ကျပ်ထိုင်းတပတ်ကိုစက်ကောင်စီတက်မှတ်စဉ်62.85ကျပ်ပြင်ပပေါက်စီ85.85ကျပ်မလေးရှားတရင်းကစ်ကိုစက်ကောင်စီတက်မှတ်စဉ်488.54ကျပ်ပြန်ပပေါက်ဈေး690ကျပ်ပေါက်ဈေးရှိပါတယ်။ဖော်ပြပါငွေလဲနှုန်းတွေကတော့အချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။နောက်ဆုံးရပြည်တွင်းရွှေဈေးနှုန်းတွေကတော့အခောက်ရွှေဈေးတစ်ချက်သားကိုစက်ကောင်စီတက်မှတ်စဉ်223,300ကျပ်။ရွှေကုန်းတဲ့အတင်းတက်မှတ်စဉ်223,300ကျပ်။ပြင်ပပေါက်စဉ်283,500ကျပ်15ပိတ်ရီတစ်ချက်သားကိုစက်ကောင်စီတက်မှတ်စဉ်30,853,343ကျပ်ရွှေကုန်းတဲ့အတင်းတက်မှတ်စဉ်30,953,343ကျပ်ပြင်ပပေါက်စဉ်မှာတော့26,903,950ကျပ်ပေါက်စဉ်ရှိပါတယ်ဖပြပါရွှေဈေးနှုန်းတွေကတော့အချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရရန်ကုန်စတုံးစီဈေးနှုန်းတွေကတော့ဒီဇယ်တလီတာကို2250ကျပ်ပရီမီယံဒီဇယ်တလီတာကို2330ကျပ်အောက်တိန်92တလီတာကို2195ကျပ်အောက်တိန်95တလီတာကို2255ကျပ်ပေါက်ဈေးရှိပါတယ်ဖော်ပြပါဈေးနှုန်းတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရစားအုံးစီဈေးနှုန်းတွေကတော့စားအုံးစီတပိတ်တာကိုစက်ကောင်စီတက်မှတ်စီ4,650ကျပ်ပြင်ပပေါက်ဈေးမှာတော့9,000ကျပ်ကနေ9,000ကျပ်ကြားပေါက်ဈေးရှိလို့နေပါတယ်အခုဖော်ပြပါဈေးနှုန်းတွေကတော့အချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်ရှင်မီဇီမာ News Hour မီဇီမာသတင်းအစီအစဉ်ကိုတင်ဆက်ပေးခဲ့တာပါကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်တွေအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ